နေတာဒီလိုနဲ့ကတော့ Hello ကျွန်တော်မြန်မာစောင့်နေတယ်ဗျဟုတ်ကဲ့ level 4လာခဲ့နော်ဖုန်းဆက်စိတ်ဆိုင်တစ်ခုရှိရယ် remote ဆိုတဲ့ဆိုင်အဲ့ဆောင်လာခဲ့နော် ဗျာအထဲကိုလာမှာလားโอเคလာပြီနော် ဒီပန်ကလေးနဲ့ဆိုတူနဲ့ဆိုဒီလိုကလည်းမလာသေးရလားဖုန်းခေါ်ကြည့်အောင်ပါပဲ sorry ပါကျွန်တော်နောက်ကျပါကျွန်တော်ကလေဂျန်စီတီမှာကျွန်တော်မတည့်ရဆောင်နေပြီဗျာ လက်ဆောင်တစ်ခုလေးပေးစရာရှိရယ်လက်ဖြတ်မှာဆိုတော့ဒါလေးက remaster ထုတ်တယ် mini ပန်ကလေးမမေလက်ဆောင်တစ်ခုတော့ပြန်ပေးရမယ်နော် ဘာပြန်ပေးရမှာ ဒီရက်တောင်ပေးလက်ဆက်တက်တော့ရက်တောင်လို့ကျွန်တော်တို့မှယူလိုက်တော့နောက်2ချောင်းလောက်ပို့ပါဗျာဘယ်လိုဖွင့်ဒီလိုဖွင့်ရလဲ